အဲ့တော့မင်္ဂလာပါ isan home inspiration နေပြော်ဂျူဇူလိုက်ပါတယ် isan ဒီနေလောက်ပြมาတော့잿ရေခွန်ဂျော်နေပေါ့เนาะတရားတော့잿ရေခွန်60ဒါ60ဒါတစ်ခါလေးဈာလို့ရှင်ဈေးတွေမှာဆိုရင်တော့တစ်ခါလေး1000ဘူး500ဘူးရောင်းတတ်တယ်ပေါ့เนาะဒါဆို1000ဘူးလောက်တော့ရှိရဲ့ပေါ့เนาะအားဒါတော့잿ခွန်ဂျော်ပြီးသွိုင်းဘယ်လိုစားကောင်းအောင်လုပ်မလဲဆိုတော့စားပါမယ်ပြီးလို့ရှင်တရားသုံမို့ချုံမုံပြီးရင် ရဲ့ Ultimo ပြင်တာစက်သွံပြုံမုံပေါ့နော်စက်သွံပြုံမုံကိုဒီတိုင်းဝယ်လို့မရတဲ့စက်သွံပြုံအဝိုင်းလေးရှိအဝိုင်းလေးတွေကိုထောင်းလိုက်လေရဒါကတော့ငွေကိုကောင်းမုံအဲ့ဒါကြော်ပြီးမှထဲမှာပထမအဆုံးကတော့ဒီကျဲယုံကွန်ကို orange မှာထဲမှာကျဲယုံကွန်ကိုပြုတ်ဖို့မိတ်နေတာကတော့ဒီသန့်စင်ပြီးသွားရေကိုစစ်ထားပါတော့နော်ရေစစ်ထားရေဒီပိုင်ပူကြတယ်ကြော်ရတာပေါ့နော်ဒါရေမပါဘူးဆိုတော့ โอ้ဒီလိုမျိုးမကတ်တဲ့အိုးနဲ့ဆိုရင်တော့အတော်ပဲပေါ့เนาะဒီတကယ်လို့ဟိုဒီမကတ်တဲ့အိုးမရှိရင်တော့แน่แน่လေးရေထည့်ရတယ်ပေါ့เนาะဒီတိုင်းဆိုရင်ကိုဒီလိုကြော်ရတာကအဲကျွတ်လောင်းအထိကြော်ဖို့ဆိုဒါဘာမှထဲစရာမလိုဘူးเนาะဘာမှထဲစရာမလိုပဲနဲ့အိုးထဲမှာဒါသူ့အတူစီရီထွက်လာမယ်စီရီထွက်လာပြီးရင်နောက်ပိုင်းကျဒီလိုမျိုးကျွတ်ကျွတ်ကလေးဖြစ်လာလိမ့်မယ် အေ so, it, it right? it so, mm း啊ကိုကြော်ဖို့တော့က15မိနစ်မိနစ်30လောက်တော့ကြာတယ်ချွတ်ချွတ်လေးဖြစ်အောင်ကြော်ရဲ့ဒီညိုလောက်အောင်ထိကြော်မယ်ပေါ့เนาะဒါဆိုရင် CI ထွက်လာပြီအဲ့ CI တွေကတော့ချက်စီတမင်းမှာတုံးလို့ရတယ်အဲ့ CI တွေကိုမတော်ပြတ်ပါနဲ့တချို့ဆိုရင်ထမင်းကြော်ရဲ့အထက်မှာထည့်တုံးကြရတယ်အဲ့ဟာပို့ပြီးတော့မွေးတယ်ပေါ့เนาะဒီထမင်းကြော်စိုင်းနေမှာဆိုရင်ချက်စီရောဝက်စီရောနဲ့ကြော်တာများရတယ်ပေါ့เนาะဒါအတော့ခုဆိုလို့ရှိရင်အယောင်လေးတွေညိုညိုလေးတွေဖြစ်လာပြီအဖြစ်လာပြီ အဲ့လိုမျိုးဖြစ်လာတဲ့အောင်ညိုညိုလေးတွေဖြစ်လာပြီဆိုလို့ရှင်ကို့ရဲ့ဒါမျိုးဆိုကျွတ်သွားပြီပေါ့နော်ကျွတ်သွားပြီဆိုရင်အကြမ်းမဆယ်မယ်ကြက်ယိုကွန်လေးတွေကိုစီစစ်မယ်ပေါ့နော်ကြက်ယိုကွန်လေးတွေကိုဆယ်ပြီးတော့ရှင်ရေခါးထဲမှာထည့်ထားပြီးတော့စီစစ်မယ်ဒါဆိုရင်ကြက်ယိုကွန်လေးတွေရပြီကျွတ်ကျွတ်ကလေးတွေအဲ့ဒါရပြီဆိုရင်မပါလို့မလဲဆိုတော့ဒီကြက်ယိုကွန်ကိုအရင်ဆုံးစားစားကြတော့ဘယ်လောက်ထည့်မလဲလက်ဖက်ရည်ဇွန်း1/2ပုံတစ်ပုံထည့်မယ် အာဒကူကတော့បာထည့်မှလဲဆိုရင်តាជាတို့မုံအချိုမုံပေါ့နော်အချိုမုံတကယ်လို့ຕົ้งခဲလို့ရှင်နည်းနည်းလေးထောင်းမိတယ်ပေါ့နော်အဲລະဖဲ့ရုံလေးပုံတပုံထည့်မယ်ပြီးရင်បာထည့်မှလဲဆိုရင်ចက်ទုံပြုံမုံចက်ទုံပြုံမုံလဲລະဖဲ့ရုံလေးပုံတပုံထည့်မယ်ចက်ទုံပြုံမုံလေးမရှိလို့ရှင်တော့အ යි ចက်ទုံပြုံအဝိုင်းလေးတွေကြော်ထားတဲ့ဟာလေးຖေါਂထည့်ပါရုပ်ទี้မုံကလဲລະဖဲ့ရုံလေးပုံတပုံထည့်မယ် ပြီးလို့ရှင်ဘာထည့်မလဲဆိုတော့ငရုတ်ကောင်းပေါ့เนาะငရုတ်ကောင်းကိုတော့အနှင်းငယ်ပေါ့เนาะအနှင်းငယ်ပဲထည့်လိုက်ပြီးရေထပ်ဒီလိုမျိုးပြရအောင်ပေါ့เนาะထချလေးပြာလိုက်လို့ရှင်အကုန်လုံးနှံ့သွားလိမ့်မယ်အကြလို့ရှင်ကျွတ်ကျွတ်ကလေးနဲ့စားကောင်းတာလေးရပြီခြေကြီးခုံချွန်းဒါတော့အချဉ်ရပေါ့เนาะအချဉ်ရအတွက်ဆိုလို့ရှင်ငရုတ်ဆော့တကြချလာကားရပါတယ်ပထမအဆုံးကဘာထည့်မလဲဆိုတော့ ကြက်သားပေါ့နော်ကြက်သားကိုလက်ဖက်ရည်ဇွန်း2ဝက်ထည့်မယ်ကြက်သားလက်ဖက်ရည်ဇွန်း2ဝက်ပြီးလို့ရှိရင်ငရုတ်ဆော့ထည့်မယ်ငရုတ်ဆော့ကကြတော့ဘလောက်ထည့်မလဲဆိုလို့ရှိရင်လက်ဖက်ရည်ဇွန်း1ဇွန်းထည့်မယ်ငရုတ်ဆော့လက်ဖက်ရည်ဇွန်း1ဇွန်း ဒီအချင်းလေးနဲ့လေဒီအချင်းလေးနှုတ်တမင်ကြဲကြဲလေးလောက်ပြရပါဘောနော်ဒီကြိတ်ရေကွန်ကအချင်းပြပြကြည်နဲ့ရမ်းမလိုက်ဘူးဒါကတော့ရှလကာရေရှလကာရေကတမင်စအောင်သွန်းထည့်မယ်ပြီးလို့ရှိရင်ဗာထည့်မှလဲဆိုလို့ရှိရင်ရေထည့်မယ်ရေရတော့တမင်စအောင်နဲ့နတ်စွန်းထည့်မယ်ပြီးလို့ရှိရင်သမအောင်ဝင်မဲဒါဆိုရင်ချင်းရေလေးလည်းရပြီကြိတ်ရေကွန်လေးလည်းမွေ့မွေ့လေးနဲ့ဆက်ကောက်တာလေးရပြီကဲအားလုံးလည်းချိန်နဲ့တက်မယ်လို့ညွှန်လင့်ပါရှင်